ဘသူမှတာဝန်ရှိဆုံးလဲဆိုလို့ရှိရင်တော့စစ်ဦးစီးချုပ်စစ်တေနာပရိချုပ်ဦးမင်းအွန်လိုင်းကိုအဓိကပြောရမှာပါဗျာနော်သူကောင်းရဲ့အတိတ်ဘယ်ကတော့အထက်ရာရှိလူကြီးမင်းများစစ်တပ်မှတခုရှိရဲ့ဗျာရေဘူးပေါက်တာမလို့ခြင်းရေပါလာပဲလို့ခြင်းလဲဆိုတော့အထက်ရာရှိလူကြီးမင်းများနောက်တစ်ခါဆိုလို့ရှိရင်အောက်ခြေတပ်မတော်သားများအကြောင်းပြောခြင်းလဲရေဘူးပေါက်တာမလို့ခြင်းရေပါလာပဲလို့ခြင်းကော့ကိုကွားခတ်လို့သာပြောလိုက်တော့တနက်ကတော့မှပြန်အားနာတနက်ကရှုံးသွားတာဗျာတနက်ကလေးတွေကတနက်အားနာပြီးတော့ကြမ်းဖြစ်ပေးတာလားမသိဘူးဗောဗျာနော်အဲလက်နက်အားဖြစ်ဆိုလို့ရှိရင်လည်းတစ်ဖက်ကတပုံကိုဘယ်ဘချမ်းကမှမရှင်နိုင်တဲ့အတိုင်းအတာမျိုးတွေတော့တွေ့ရတယ်တကယ်တမ်းတာဝန်ယူထားတဲ့ကောင်တွေကသူတို့အစင်စင်နော်အတာဝန်ယူထားတဲ့ပုံကူများကသူတို့အစင်စင်အထက်ကိုမတင်ပြရဲဘူးမတင်ပြရဲတဲ့ခါကျတော့အာဆရာအဆင်ပြေပါလေဆရာအဆင်မပြေဘူးပြောလို့ရှိရင်အထက်ကထောင်းပါဦးအဆင်ပြေဘူးပြောလို့ရှိရင်ဘလောက်ထိလဲဆိုဦးမင်းအွန်လိုင်းကအစ ID အဲ့ဒီအကျင့်စရိုက် ID မြင်ရရှိနေတော့မယ်တိတ်တော်နေတော့မလားမြန်အရန်တော်နေလားကျွန်တော်တို့ထပ်မေးခြင်းနဲ့ဦးမင်းအွန်လိုင်းဘယ်နေရာမှာတော့တော်လဲပုံကူကိုပြန်မေးပါသိမကြခင်နော်နေပြီးတော့အစိုးရဖြစ်တော်မယ်ဆိုတော့ကိုကုတ်ကိုတတိထားမိရဲ့လားအဲဒီထမခရောင်းနာမတယောက်ယောက်သူ့နာမပါဗျာနော်ကျွန်တော် live ကိုကြည့်နေတဲ့သူတယောက်ယောက်များရှိရင်ဦးမင်း online ကိုနည်းနည်းပါလှုပ်ပြီးနှိုးကြည့်ပါအောင်နော်သူ့ခင်ဗျားတို့ကဘာနဲ့အလားတနံတူလဲဆိုတော့ရော့ချိုလိန်စုပ်နော်တိတ်တိတ်တိတ်ဘာမှမဖြစ်ဘူးလောကကြီးဘာမှမဖြစ်ဘူးအာပြောချင်တာတွေပြောရတော့မယ်ခါသီးတဲ့အမှန်တရားတွေပြောရတော့မယ်အဲ့တော့အမှန်တရားကိုပြောခြင်းကလည်းကျွန်တော်ရဲ့တောင်းရင်ပေါ့နော်အဲ့တော့ကျွန်တော်နေနဲ့ပြောပြောရမယ်တိုင်းတာလေးဖြစ်လာပြီခုလက်ရှိအားလုံးသိတဲ့အတိုင်းပေါ့ဗျာနော်တက်၃ညနှစ်ခွန်စစ်စင်ရေးပိုင်းနှစ်ပေါ့ဆလာတဲ့ရှမ်းမြောက်မှာသူ့ဘက်ကိုဘက်တော့အပြိုင်ဆိုင်ညင်းနေကြမှာပဲအာသူနိုင်တယ်ကိုနိုင်တယ်သူကပိုကြတယ်ကိုကပိုကြတယ်ပေါ့ဘယ်လိုပဲဖြစ်ပါရှမ်းမြောက်မှာအခုတိုက်ပွဲဖြစ်နေတဲ့ခါမှာကြာရှုံးမှုဆုံးရှုံးမှုနစ်နာမှုတွေအကုန်လုံးကကျွန်တော်မြန်မာပြည်သားတွေအကုန်လုံးပဲဆုံးရှုံးကြတာနော်တိုင်းသားတွေလည်းဆုံးရှုံးကြတယ်နေမြေဒေသခံတွေလည်းဆုံးရှုံးကြတယ်ထို့သူတပ်မတော်သားတွေအသွေးနဲ့ကိုသားနဲ့ကိုပဲဗျာနော်ဆုံးရှုံးကြတယ်အဲ့တော့အဲ့မှာမဆုံးရှုံးတာဆိုလို့ဘယ်သူတွေရှိမလဲဆိုလို့ရှိရင်တော့အထက်အကြီးငယ်ခေါင်းဆောင်များပေါ့ဗျာနော်အန်ယူဂျီတွေဆိုလို့ရှိရင်အန်ယူဂျီအုပ်စုတွေဆိုလို့ရှိရင်နိုင်ငံခြားမှာအေးစီစီပဲသူတို့လည်းမဆုံးရှုံးဘူးအထုတူပေါ့ကျွန်တော်တို့ဒီဘက်နာဆာကဘက်ကထက်လူကြီးအရာရှိမင်းများလည်းမဆုံးရှုံးဘူးနေမြေခံတက်တယ်ပြူဟာမူးတွေအလုံးပေါ့ဗျာနော်အခုကောင်းလုံးအကောင်းလုံး3ဖွင့်ဆိုင်4ဖွင့်ဆိုင်ဆုံးရှုံးနေကြတာပါအဲ့တော့ကိုမရှုံးကိုဘာမှမဖြစ်ဘူးဆိုပြီးတော့လဲတတိလက်လွတ်မနေစေခြင်းဘူးဒီ NASA ကအကြီးကြီးတွေကိုပြောခြင်းတယ်နော် energy အုပ်စုလည်းပြောခြင်းတာကကိုမဆုံးရှုံးဘူးကိုမနာဘူးဆိုပြီးတော့ဝိုင်းမီတော့မြောက်ပေးစေခြင်းဘူးပြည်သူလူထုခင်ဗျားတို့ကလည်းဟိုလိုလိုဒီလိုလိုနဲ့ကိုမြို့ကိုဖျက်မဲ့သူကိုကိုဒုက္ခပေးမဲ့သူတွေအားလုံးကိုနော်စစ်ကိုခင်ဗျားတို့ကလည်းမကြုံနဲ့အဲ့တော့အခုဒီရှမ်းမြောက်ဖြစ်တဲ့ကိစ္စတွေမှာအပြစ်ဘသူတွေရှိကြလဲဆိုလို့ရှိရင်အားလုံးမှာအပြစ်ရှိပါတယ်။ခင်ဗျားပြည်သူတွေကိုယ်တိုင်ကလည်းလိုလိုလားလားနဲ့စစ်ကိုဖိတ်ခေါ်တယ်။တပုံလာတယ်။တင်းပေးမှုတွေနောက်ကျတယ်။အဲ့တော့တပုံဒီနေရာနေမြေတွေအားလုံးမှာကြိုတင်ပြီးတော့နေရာတွေယူတယ်။ယူပြီးတော့တက်မတော်ကိုတိုက်ခိုက်တယ်။တက်မတော်တိုက်ခိုက်တော့တပုံကခင်ဗျားတို့ရဲ့ပူပေါင်းမှုနဲ့အတူပေါ့ဗျာနော်။ကျားတို့ဒေသခံပြည်သူများနဲ့ပူးပေါင်းမှုနဲ့အတူဘာတွေဖြစ်ကုန်လဲဆိုလို့ရှိရင်အင်အားတွေတောင်းပြီးတော့အောင်မြင်မှုတွေရတယ်ပေါ့ပြောရမှာပေါ့နော်အခုရှမ်းမြောက်တိုင်းတာမှာတမလို့ပဲကပြောမှာဆိုလို့ရှိရင်လုံးဝအခြေအနေမကောင်းတဲ့အခြေအနေမျိုးတွေကြုံရပါပြီကြုံနေရပါပြီနောင်ချူမကြသေးအဲ့လိုနောက်ထပ်ကြားခြင်းလည်းရတယ်မကြားခြင်းလည်းရတယ်ကျွန်တော်တို့ online ပုံမှာတော့เนาะဒါမကြားသေးဘူးဆိုလို့ရှိရင်လည်းမကြားပါစေနဲ့လို့ပြောမှာပါဗျာเนาะအဲ့ဒါမဲ့လည်းတကယ့်မြေပြင်အခြေအနေအစ်စ်မှန်မှာတော့ကျွန်တော်တို့အများကြီးရုန်းကန်နေရပါတယ်ဒါပေမဲ့ဒီစစ်ပွဲကြီးတစ်ခုလုံးမှာဆောတော့ကျွန်တော်ပြောသလိုပေါ့ဗျာเนาะအားလုံးထိခိုက်ကြရှုံးမှုကတော့ပတ်ပေါင်းစုံမှာရှိတယ် TNL နဲ့ဒီ PDF အုပ်စုများတွေလည်းကြရှုံးမှုတွေကကြောက်စရာကြီးပါသူတို့ဆိုလို့ရှိရင်ဘယ်လောက်ထိတယ်ဆိုလို့ရှိရင်ဗျာကျတို့
ဟိုဘကပပေါ့နော်ခေါ်တော့ကဘကပလူလိုင်းနဲ့လူလိုင်းနဲ့တွေတိုက်ပွဲဝင်တာဟိုလူလိုင်းနဲ့တိုက်ပွဲဝင်တယ်လို့ပဲဘယ်ကနေဘလို့ရောက်လို့ရောက်လာမှန်းမသိအောင်လို့ဇမ်ဘီတွေလူလူမျိုးစခန်းတွေအစိုးရစစ်စခန်းတွေပေါ့နော်ဒီနာဆာကစစ်စခန်းတွေကိုတိုက်ခိုက်တယ်တက်မလို့စခန်းတွေတိုက်ခိုက်တဲ့နေရာမှာအကြတယ်တက်တယ်ကြတယ်တက်တယ်နောက်ဆုံးပိတ်မနိုင်တော့အောင်ပြစ်မနိုင်တော့အောင်ကိုပြစ်မနိုင်တော့အောင်ကိုတိုက်နေရတာအဲ့တော့နောက်ဆုံးပိတ်ကြည်စံကတော့မှသူတို့ပြန်အားနာနေရတနက်ကတော့မှသူတို့ပြန်အားနာနေရတဲ့ပုံစံမျိုးဖြစ်နေတယ်အဲ့လောက်ထိကိုဟိုတစ်ဖက်ကအသေးခံပြီးတော့တတ်ပါလေအဲ့တော့တစ်ဖက်ကအဲ့လိုမျိုးဒီသဘုံပေါ့ဒီ DNLA နဲ့ဒီ PDF တို့အဲ့ဒီအုပ်စုတွေကလည်းလူအင်အားကိုအသုံးပြုပြီးတတ်တယ်တက်မလို့ဘက်ကလည်းကြည်စံနေနဲ့ဟလာကျွန်တော်တို့တက်မလို့ကလည်းကောင်းဆုံးရင်ဆိုင်နေမဲ့တယ်နောက်ဆုံးပိတ်မနက်လာတဲ့လူဆိုတော့တနက်ကတော့မှပြန်အားနိုင်တနက်ကရှုံးသွားတာဗျအဲ့လိုမျိုးချိန်နေမျိုးတွေကြုံနေရတယ်အဲ့တော့တနက်ကပဲအားနာလာလားဒါမှမဟုတ်လို့ရှိရင်လည်းတို့တက်မလို့ကတနက်တွေကပဲဟိုအရန်ပူလာလို့ရှိရင်ကြမ်းဖြစ်တာလားတော့မသိဘူးဗျာနော်တစ်ဖက်ကိုတက်မလို့ဒီတက်မလို့စခန်းတွေကစစ်တီတွေရဲ့ပေါ့နော်စစ်တီတွေရဲ့တနက်တွေကြည်စံတွေကတပုံကိုနောက်ဆုံးပိတ်လူတွေမဟုတ်ပါဘူးတနက်ကပါအရှုံးပြတဲ့ပုံစံမျိုးတွေဖြစ်လာတယ်အဲ့တော့ဒီတနက်တွေကိုဘယ်ကထုတ်တယ်လဲเนาะအဲဒီတနက်တွေရဲ့အရေးအသွေး quality တွေနဲ့ပတ်သက်ပြီးတော့ဒီကာကွယ်ဝန်ကြီးဌာနကစစ်ဆေးသလားเนาะဒီတက်မလို့ရဲ့လက်နက်ထုတ်ဆက်တွေကเนาะ quality တွေစစ်ဆေးသလားတော့ကျွန်တော်မသိဘူးပေါ့ဗျာเนาะဒါမှမဟုတ်လို့ရှိရင်မြေပြင်မှာဆက်တော့ကျွန်တော်ပြောသလိုပေါ့ဒီတစ်ဖက်ကတပုံကအသေးခံပြီးတက်နေအောင်တနက်ကလေးတွေကတနာအာနာပြီးတော့ကြမ်းဖြစ်ပေးရလားမသိဘူးပေါ့ဗျာနော်အဲလက်နက်အားဖြစ်ဆိုလို့ရှိရင်လည်းတစ်ဖက်ကတပုံကိုဘယ်ဘချမ်းကမှမရှင်နိုင်တဲ့အတိုင်းအတာမျိုးတွေသွားတွေ့ရတယ်တနက်ပြအားမရှင်နိုင်ပါဘူးလူအင်အားတစ်ဖက်ကတအားကိုများပါတယ်မရှင်နိုင်ပါဘူးနော် drone အင်အားတစ်ဖက်ကအရန်ကိုအားများပါတယ်မရှင်နိုင်ပါဘူးအဖက်ဖက်ကနေပြီးတော့မရှင်နိုင်တဲ့အတွက်ကြောင့်မို့လို့စခန်းနေနောက်ဆုတ်ရတယ်ကိုစစ်တီတွေကြာရှုံးရတယ်ကြာဆုံးရတယ်ပေါ့ဗျာနော်တော်တော်များများထိခိုက်မြင့်နာနေပါတယ်အဲ့တော့အဲဒီထပ်ပို့ပြီးတော့အာစိတ်မကောင်းဖြစ်ဖို့ကောင်းတာကဘာလဲဆိုလို့ရှိရင်တစ်ဖက်ကဟိုဒဘုံကတခုရှိတာဒဘုံကပြည်သူကိုပေါင်းတက်တယ်နော်ပြည်သူကပေးတဲ့သတင်းကိုရင်းရုံကြည်ကြည်နဲ့ဆောင်ရွက်တယ်နော်အဲ့တော့ပြည်သူနဲ့ပူးပေါင်းမှုပေါ့သူတို့ကပြည်သူဆိုတာအများနဲ့ကျွန်တော်ပြောနေသလိုပြည်သူဆိုတာသူ့ပြည်သူကိုပြည်သူသူ့ဘက်ကိုဘက်တွေရှိကြတယ်သူ့ဘက်ကပြည်သူကသူ့ကိုအားပေးပေမဲ့ကိုဘက်ကပြည်သူဆိုလို့ပြောလို့ရတယ်ဟောကျွန်တော်တက်မလို့နဲ့ရက်တည်နေတဲ့ပြည်သူကလည်းတက်မလို့နဲ့ရက်တည်ပြီးတော့တည်င်းနေအချက်လက်တွေဘယ်နေရာမှာဖြစ်သဘုံရောက်နေပါပြီဘယ်လိုရောက်တော့မှာလဲဘာလို့တော့ပါမှာဆိုတာကိုမလောက်ခင်တစ်ရက်နှစ်ရက်သုံးရက်လေးငါးရက်လောက်ထိကကြိုရတယ်ကြိုရတဲ့အပြင်ကိုဘယ်နေရာဘယ်လိုမျိုးစုတွေပါလဲဆိုတော့လေကြိုရတယ်ရတဲ့ဟာကိုအမိတ်ပေးနိုင်သူအကြီးအကဲဗျူဟာမှုအဆင့်ထိကတုတ်တုတ်မလုတ်ပဲနဲ့တမင်တကာများထိုးကျွေးသလားမှတ်ရတယ်ဗျာနော်ဗျူဟာမှုကအဲ့တော့မဆောင်ရက်ဘူးမဆောင်ရက်တဲ့အခါမှာအဓိကတော့ဟိုပြည်သူကိုမယုံကြည်တာလားဒါမှမဟုတ်လို့ရှိရင်လည်းဂယုမဆိုင်တာလားကိုယုံကြည်မှုတွေတအားမြင့်နေတာလားဒါမှမဟုတ်လို့ရှိရင်လည်းတမင်တကာကိုမကြကြအောင်ကိုပဲပြန်ချနေတာတော့မသိဘူးပေါ့ဗျာနော်အဲဒီဘက်တက်မလို့ဘက်ကအားနေချက်တွေကအဲ့ဒါပဲအဲ့တော့ဘာတွေဖြစ်ကုန်လဲဖီယိုဖီယဲတွေဖြစ်ကုန်လဲတစ်ဘက်ကလည်းလူလိုင်းကိုအသုံးပြုတယ်တေးတာကြေးတာသူတို့မကြောက်ဘူးတက်တယ်အဲဒီဘက်ကလည်းပြစ်တယ်နောက်ဆုံးပိတ်ကြည်ဇာနေရမှာတနက်ကမပြစ်နိုင်တဲ့အစုံဂျန်နေဖြစ်ပြီးတော့ဆုံးရှုံးရတယ်ဆုံးရှုံးတော့ဘာဖြစ်ကုန်လဲရုပ်ပြက်စင်းပြက်တွေဖြစ်ကုန်တယ်ရှမ်းမြောက်ရဲ့စစ်မျက်နှာပြင်အကုန်လုံးမှာနော်ရှမ်းမြောက်ရဲ့စစ်မျက်နှာပြင်အကုန်လုံးမှာထိနာနေတယ်အဲ့တော့ကျွန်တော်တို့ခုဆိုလို့ရှိရင်သမိုင်းတစ်ပတ်လဲလာပြီလို့တော့ပြောလို့ရတယ်အဲ့ဒါကဘာလို့မျိုးလဲဆိုလို့ရှိရင်ဗျာကျွန်တော်တို့အချိန်တုန်းကကွန်မြူနတီတောင်းမြတ်တဲ့အချိန်မှာကွန်မြူနတီနဲ့ဒီကျွန်တော်တို့ဟိုမှာ KND ပေါ့တောင်းမြတ်တဲ့အချိန်မှာ
မြန်မာနိုင်ငံဟာတဖြည်းဖြည်းဖြည်းနဲ့ရန်ကုန်အစိုးရပုံစံမျိုးပေါ့ကျဉ်းကျဉ်းလေးရှိတော့တဲ့အခြေအနေအထိရောက်ခဲ့တယ်လို့အခုသိပ်မကြာခင်အဲ့ဒီအခြေအနေမျိုးပြန်ရောက်သွားခဲ့ရင်လေဒါကျွန်တော်တို့အနေနဲ့အံ့ဩစရာမဟုတ်ဘူးဆိုတော့သိဖို့လိုပါတယ်ဗျရောက်လာနိုင်တယ်အခုဆိုရင်အားလုံးသိတဲ့အတိုင်းပေါ့ဗျာနော်ရှမ်းမြောက်ကမှတဆင့်ကချင်ပြည်နယ်ကလည်းဆင်းလာတယ်ရှမ်းမြောက်ကလည်းဆင်းလာတယ်ကျွန်တော်တို့ကချင်ပြည်နယ်ကလည်းဆင်းလာတယ်ရခိုင်ကလည်းအနောက်ကနေပြီးတော့ရခိုင်ပြည်နယ်ကလည်းဆင်းလာတယ်အဲ့တော့တဖြည်းဖြည်းနဲ့ဘယ်လိုဆုံသွားမလဲတဖြည်းဖြည်းနဲ့ကျွန်တော်ဆုလာပြီမန္တလေးကြီးရောက်လာပြီမန္တလေးကနေပြီးတော့ကျွန်တော်တို့ထပ်ဆင်းလာလို့ရှိရင်တော့အောက်မှာကျွန်တော်တို့နေပြည်တော်ပေါ့ဗျာနော်နေပြည်တော်ရှိမယ်အဲ့တော့နေပြည်တော်အစိုးရပုံဆိုတဲ့ပုံစံမျိုးထိဖြစ်လာလို့ရှိရင်လဲဒါအံ့ဩစရာမဟုတ်ဘူးလို့ပြောရမှာပါဗျာနော်အဲ့တော့ချိန်ဟိုရင်ကတော့နေပြည်တော်အစိုးရအခြေအနေကနေပြီးတော့sorry ပါအဲရန်ကုန်အစိုးရဆိုတာကနေပြန်ပြီးပေါက်ကွဲအပြင်းပြင်းနဲ့ပြန်ပေါက်ကွဲလာတဲ့အခါမှာမြန်မာတိုင်းနိုင်ငံလုံးမှာရှိနေတဲ့တောင်ကျန်းသူတပုံများကိုအဲသူတို့ရဲ့ဌာနေကိုပြန်ပြီးမောင်းထုတ်နိုင်ခဲ့တယ်လို့ပဲအခုကျွန်တော်တို့နေပြည်တော်အစိုးရလို့ပြောလို့ရတော့မယ်နောက်ဆိုလို့ရှိရင်အဲ့ဒီအခြေအနေကနေပေါက်ကွဲအားရှိနိုင်မလားဒါကတော့ကျွန်တော်တို့စောင့်ကြည့်ရမှာပါဗျာနော်အဲ့တော့ဒီအချိန်အမှာအဲတိတ်မကြခင်မှာကျွန်တော်တို့မြန်မာနိုင်ငံဟာအခုမန္တလေးနဲ့เนาะအခုခင်ဗျားတို့ကျွန်တော်တို့ကြိုက်တည်ရှိမကြိုက်တည်ရှိကျွန်တော်တို့ကတော့အဲနားလေထားတဲ့ကျွန်တော်တို့သုံးသပ်ထားတဲ့အချက်လက်တွေပေါ်မှာခြေခံပြီးတော့ကျွန်တော်တို့ကပြောရမှာပဲအဲ့ဒါကတော့စိတ်မကောင်းပါဘူးတော်တော်များများမှာအခြေအနေတွေရုန်းကန်နေရပါလေရုန်းကန်နေရတာစီးအနီအထီးကိုရောက်တဲ့အတိုင်းအတာမျိုးတွေရှိနေပါပြီမတရားဘက်မှာကြည့်မလားမတရားဘက်မှာဆိုလို့ရှိရင်လေချင်းနေမကောင်းပါဘူးเนาะမကောင်းဘူးအဲကြောက်မဲအခြေအနေတွေလုံးဝမကောင်းပါဘူးတစ်ဖက်ကစနပြောသလိုပေါ့အသေးခံပြီးတော့ကိုတိုက်တာဖြစ်တယ်နောင်ချူကြသွားပါပြီเนาะအဲထို့တူထပ်ပြီးတော့ကြည့်မယ်ဆိုမန္တလေးတွင်ထဲမှာလည်းစီးအနေတွေကိုရောက်နေပါပြီเนาะအဲ့တော့ရုံးကန်အားကိုကျွန်တော်တို့ပြန်ပြီးတော့စောင့်ကြည့်ရမှာပါအဲ့တော့ဒီနေရာမှာဘယ်သူမှတာဝန်ရှိဆုံးလဲဘယ်သူမှတာဝန်ရှိဆုံးလဲဆိုလို့ရှိရင်တော့စစ်ဦးစီးချုပ်နော်ထို့တူစစ်တေနာပရိချုပ်ဦးမင်းအောင်လိုင်ကိုအဓိကပြောရမှာပေါ့ဗျာနော်ဘာပဲဖြစ်ဖြစ်ပုံမှန်နည်းနည်းပြောရရင်တော့သူ့ကောင်းပဲပြောရမှာသူ့ကောင်းရဲ့အတိတ်ဘယ်ကတော့အထက်ရာရှိလူကြီးမင်းများစစ်တပ်မှာတခုရှိရဲ့ဗျာရေဘူးပေါက်တာမလို့ချင်းရေပါလာပဲလို့ချင်းနေဆိုတော့အထက်ရာရှိလူကြီးမင်းများနောက်တစ်ခါဆိုလို့ရှိရင်အောက်ခြေတက်မတော်သားများကိုကျွန်တော်ပြောချင်တယ်ရေဘူးပေါက်တာမလို့ချင်းရေပါလာပဲလို့ချင်းကော့ကိုကွားခတ်လို့ဆိုပြောလိုက်တော့ဘာကြောင့်လဲဆိုလို့ရှိရင်အဲ့ဒီအချိုးမပြေတဲ့ရင်ကျေးမှုထုံနှန်းစင်လာကြအခုဒုက္ခရောက်လာအောက်ခြေကစစ်တီတွေကတကယ်တော့နောက်ဆုံးပိတ်ခံရတာကမြေပြင်ကတက်မတော်သားလေးတွေနော်ဘလောက်လဲဆိုရှင်အရာရှိအရာခံလေးတွေပေါ့နှစ်ပွင့်သုံးပွင့်လေးတွေခံရတာတလားတကယ်တမ်းတာဝန်ယူထားတဲ့ကောင်တွေကသူတို့အစင့်စင့်နော်တာဝန်ယူထားတဲ့ပုံကူများကသူတို့အစင့်စင့်အထက်ကိုမတင်ပြရည်ဘူးမတင်ပြရည်တဲ့ခါကျတော့ဟာဆရာအစင်ပြေပါလေဆရာအစင်မပြေဘူးပြောလို့ရှိရင်အထက်ကထောင်းပါဦးအစင်ပြေဘူးပြောလို့ရှိရင်ဘလောက်ထိလဲဆိုဦးမင်းအွန်လိုင်းကအစ ID အဲ့ဒီအကျင့်စရာ ID ညင်ရရှိနေတော့မယ်အာသူ့ကိုအောက်ကျရသွားပြီးတော့ကာယုံကြည့်ဟာဒါအစင်ပြေဘူးဆိုရှင်မင်းစင်ပြူလာပြောရလားဆိုတော့ဘသူမှမပြောရဘူးအပြောပြန်လို့ရှိရင်လည်းရာသူဖြုတ်ခံရတာတို့အပွင့်ချွေခေပွင့်ချွေခံခေပွင့်တော်ဖြစ်ပါဘာဒါဘာပွင့်ခေါ်လဲအပွင့်ချွေခံရတာပဲဖြစ်မှာဟုတ်အဲဖြစ်တဲ့အတွက်ကြောင့်မလို့မပြောရဘူးမပြောရခါကျတော့အာဆရာအစင်ပြေအကုန်လုံးစင်ပြေတယ်တလားတန်တိုင်းမကြိုးဟိုဟာမပြောအကုန်လုံးစင်ပြေတယ်တလားအဲအစင်ပြေတယ်ဆိုပြီးတော့ထို့သူပဲအဲ့ဒုတိယအဆင့်ပရမအဆင့်ဦးမင်းအောင်လာလည်းမတင်ပြရဘူးဦးမင်းအောင်လာလည်းတင်ပြလို့မရတင်ပြရင်ဘာလုပ်လဲဆိုတော့ခင်ဗျားတို့သိပါလိမ့်မယ်နော်တင်ပြရင်ဘာလုပ်လဲချက်ရေးပြီးအောင်တင်ပြရင်ဘာလုပ်လဲနော်အေးထုတ်တူပဲအလေအစင်းကလည်းအောက်ခြေကကောင်တင်ပြရတာဆိုမတင်ပြရမတင်ပြရတဲ့ခါကျတော့အောက်ခြေမှာရှိတဲ့နောက်ဆုံးခံစားရတာကတော့မြေပြင်မှာအရှိတမ်းမှာတကယ်တမ်းတိုက်နေတဲ့တက်မလို့သားလေးတွေရဲ့နောက်အခုံးပေါ်မှာနောက်ဆုံးပိတ်သွားပြီးတော့ပြိပါလေရောအဲ့တော့ကျွန်တော်တို့လိုမျိုးဟလာဒီ online ပေါ်ကနေရော all ပြီးပြောဆိုပြီးမဲ့သူတယောက်တယောက်မပေါ်လာမချင်းတာမြေပြင်ကကလေးတွေမှာဒုက္ခကကြီးကြီးမားမားရောက်ပါလေရောအဲ့တော့ကျွန်တော်တို့ကလည်း
တိနေနင်းနေကြားနေတဲ့ခါကြတော့ဘလို့မှစိတ်မကောင်းနိုင်ဘူးအဲ့တော့ချစ်ချင်းလဲချစ်ခင်ဗျားတို့မုန်းရင်လဲမုန်းကျို့တို့ကတော့အရှိကိုအရှိတိုင်းတော့ပြောရမှာပဲအဲ့တော့အဲ့ဒီဆန္ဒကတော့ရေမှုပေါက်တာမလို့ခြင်းဘူးရေပါတာပဲလို့ခြင်းနောက်ခါကျရင်ကိုယ့်ကိုသွားခတ်လို့ဒီခါကျတော့သူတို့ခတ်တဲ့ခါကျရင်တဲ့ချင်းရပါပြီချင်းညာနဲ့ခတ်ခိုင်းနော်ဟိုပုစောနဲ့အောင်ပုံးနဲ့အောင်မခတ်ခိုင်းနဲ့တင်ပြရင်ယာတူးဖြုတ်တယ်နော်ဟုတ်တယ်တင်ပြလို့မရအောင်အဆင်ပြေဘူးလို့မပြောရဲအောက်ကောင်ကအဆင်မပြေဘူးဆိုတာကိုမပြောရဲတဲ့အခြေအနေမျိုးဖြစ်နေတာအဲ့တော့အခုဒီသုံးမကျတဲ့ဒီယဉ်ကျေးမှုပေါ့သုံးမကျတဲ့ဒီ professional မဆန်မှုတွေပေါ့အဲ့ဒါတွေကအခုနောက်ဆုံးပိတ်ခံရတာဦးမင်းအောင်လည်းအထက်မှာအကုန်လုံးဆုပြီးခံရတာသူကိုယ်တိုင်လည်းသူကလည်းတနာဖို့တော့ကောင်းပါလေနံပါတ်၁ချက်ကသူကသူ့ကိုယ်သူအတော်ဆုံးထင်နေတာအတော်ဆုံးထင်တာသူကဘယ်ဘာမှမတော်တဲ့ဒီဘယ်လိုခေါ်မလဲဆိုလို့ရှိရင်တော်လားမတော်လားဆိုတော့အချက်လက်နဲ့ပဲစကားပြောအောင်ပေါ့ဗျာနော်အချက်လက်နဲ့ပဲစကားပြောအောင်ဟိုကျွန်တော်တို့ကသူတော်ပါတယ်မတော်ဘူးဆိုတော့ကျွန်တော်တို့စိတ်ထဲကထင်နိုင်ရင်ပြောလို့မရဘူးချစ်ချင်းမုန်းရင်ပေါ့ချေခိုင်းပြောလို့မရဘူးသူဘာတွေအောင်မြင်တယ်လဲဘာတွေလှုပ်ဆောင်နိုင်ခဲ့တယ်လဲသူ့လက်ထက်မှာတက်မတော်ဘယ်လောက်ထိအောင်မြင်ခဲ့တယ်လဲဆိုတော့သူ့လက်ထက်မှာတက်မတော်ကနော်တက်မတော်ကဘယ်လောက်ထိအောင်မြင်လဲဆိုတော့အချက်လက်တွေပဲကြည့်ရပါဗျာနော်ရှက်ဖွယ်လေးလေးအရှုံးဆိုတာပဲကြုံရတယ်ဒါလည်းသူ့ကိုယ်သူအတော်ဆုံးထင်နေတော့မယ်အပြုံးမပြတ်ဘူးအပြုံးမပြတ်ရုံတက်နေတယ်ဆိုတာသူမအစ်စ်ဟုတ်လားအပြုံးမပြတ်ရုံတက်နေတယ်ဆိုတာသူမအစ်စ်အဲ့တော့ကောလုံးဆုပ်ပြတ်တက်နေတာအဲ့ဒါကြောင့်မို့လို့ကျွန်တော်အနေနဲ့ပြောချင်တာကလေအခုအဲ့ဒီအကျိုးဆက်တွေကိုနောက်ဆုံးသိခံရတာကမြေပြင်မှာရှိနေတဲ့အဲ့ဒီတက်မလို့သားလေးနောက်ဆုံးခံရတာပဲဖြစ်တယ်အခုလက်ရှိခံနေရအဲ့ဒီအကျိုးဆက်တွေပဲအဲ့ဒီအကျိုးဆက်တွေပဲအဲ့တော့အခုတိတ်တော်နေတော့မလားမြအရန်တော်နေလားကျွန်တော်တို့ထပ်မေးချင်တယ်ဦးမြအောင်လားဘယ်နေရာမှာသွားတော်လဲကိုယ့်ကိုယ်ကိုပြန်မေးပါတိတ်မကြခင်နော်နေပြီးတော့အစိုးရဖြစ်တော်မယ်ဆိုတော့ကိုယ့်ကိုယ်ကိုတည်ထားမိရဲ့လားအဲဒီထမခင်ဗျားတို့နာမတယောက်ယောက်သူ့နာမပါဗျာနော်ကျွန်တော် live ကိုကြည့်နေတဲ့သူတယောက်ယောက်များရှိရင်ဦးမင်းအောင်လားရောနည်းနည်းပါလှုပ်ပြီးနှိုးကြည့်ပါအောင်နော်သူ့ခင်ဗျားတို့ကဘာနဲ့လားတဲ့နာတူလဲဆိုတော့ရော့ချိုလိန်စုတ်နော်တိတ်ဘာမှမဖြစ်ဘူးလောကကြီးဘာမှမဖြစ်ဘူးအားလုံး AC ပဲဆိုရင်ခင်ဗျားတို့ချော့တိတ်နေတဲ့အနားမှာနော်ရှိနေတဲ့ခင်ဗျားတို့လူကြီးမင်းတွေခင်ဗျားတို့အကြံပေးတွေဝင်ကြီးတွေနော်ဘူချုပ်တွေခင်ဗျားတို့အကုန်လုံးမှာတာဝန်ရှိတယ်